Fiau dependit trune și vaze. Croi uinile și vaze. Tanyoha italo gentus gari. O piar che groșe a bono gono și vaze. Tanyoha canji nesenete cange senagani perana se puti pajamane. Petru go tendo i gonzo cando mucin. သူတို့ဒီနာနဲ့ဆာဆာပြကြတော့ခါသခင်စုကစီမုန်ပေထရုအားယောနာဤသားစီမုန်ဤသူများထက်တင်သည်ငါသာ၍ချစ်တော်မူမေတော်မူပေထရုကမှန်ပါ၏သခင်ဖျားကျွန်တော်သည်ကိုရောကိုချစ်ကြောင်းကိုရောတည်တော်မူပါ၏လို့ရှောက်သည်ကိုရောကလည်းငါဤသူများကို ช่วยมวยรอตุอาเมตตุโนกุรกะโยนาอิตาสิโมงาโกฉิตตะโลหุดุติยะเจเมรอหุติเปตรุกะพั่นบาอิทะคินพะยาจโนทีกุรอโกฉิตจองกุรอติบาอิหุเปญชอกติกุรกะแลงาอิตูมยาโกไถ่ไถ่ส่องชอกรอหุตุอาเมตตุ ตะพันกุรกะโยนาอิตาสิโมงาโกฉิตตะโลหุตุอาตัตตยะเจเมรอมุติเตนดีงาโกฉิตตะโลหุต้องเจ็งไตไตเมรอมุตอจองเปตรุติวานเนเลยะทะคินพะยากุรอติอาลุนซงโกติเมรอมุอิจโนติกุรอโกฉิตจองกุรอติรอมุบาอิหุชอกติ เตอานาเอกัมพันโสติกาเตนดีเงซวินเงซเวซินคานัยเตนคากูเตนซีเลเตนโลชิยายะตุตวาลาเกอิโตโตเตนโอเมนลาโตคานัยกูเตนแลมยากูสั่นเลฉาตุติเตนคากูซีเปปิเตนเตนมะตวาลูโตอะยะตุเตนกูเตซองตวาลิเมนตุอาเมดอ ဘောရီတို့မိတ်တော်မူဒီကပေထရုသည်မိကဲ့သို့သောတေခြင်းဖြင့်ဖျားသခင်ဘုန်းကုံတော်ကိုထင်ရှားစေမြင်ကြောင်းပေါ်ပြတော်မူခြင်းဖြင့်ထို့နောက်ဘုရောကငါနောက်သို့လိုက်တော်မူသူအားမိတ်တော်မူ။ဤဒီကယေရှုသခင်မောင်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ โอ้คริสต์ธรรมเกณฑ์กรอชิอาชิมอนทอปนาชิบาสิชิลาสวาโดนีโกมอนมาปองโดตัมเปทรูตองเจ็งตองกาตะเกณฑ์ฤยะเมียนจิงโกคันยาระกุ เปตรูเมงาโกตะชาตุเมียแท้โหฉิตะลาเกนซุเยเมเรเมบงหาเมงาโกฉิตะลาဆိုတဲ့เมบงแท้ปูတဲ့เมบงဖြစ်ပါเมงาโกฉิตะลาမဟုတ်ဘူးသူเมเรเมบงอ่ะသူเมียแท้ปูပြီးတော့เมียငါ့ကိုฉิตะลาလို့เมีย ချစ်ပါတယ်လို့ဖြစ်ချစ်လို့ရှိရင်ငါရဲ့တိုးတွေကိုကျွေးမွေးပါဒုတိယတစ်ချိန်လဲအဲ့ဒါလိုပဲမေးတာပေထရုမင်းငါကိုတခြားသူများထက်ပိုပြီးချစ်တာချစ်လို့ရှိရင်ချစ်ပါတယ်လို့ပြောတာဒါဆိုငါရဲ့တိုးတွေကိုကြည့်ရှုစောင့်ရှောက်ပါတတ္တယချင်းလဲအဲ့ဒါလိုပဲမင်းငါကိုချစ်သလားသူများထက်ပိုပြီးတော့ငါကိုချစ်တယ် တပြည့်တော်ကိုရောကိုချစ်တယ်ဆိုတာကိုရောသိပါတယ်ဆိုပြီးတော့တတ္တယချင်းအထိ၃ချိန်၃ခါဒီအမေးခံရတဲ့ခါကျတော့တံပြေထူဟာစိတ်မကောင်းပဲဝမ်းနဲ့ဖြစ်ဝမ်းနဲ့မှုဖြစ်တယ်ဆိုတာကတော့၃ချိန်၃ခါတော့အမေးခံရတယ်ဆိုတော့ငါဖျားသခင်သူ့ပုံငါထားတဲ့ချစ်ချင်းကိုသူတန်တဲ့ရမြဝင်နေသလားဆိုတဲ့အတွေးလေးလည်းဝင်ကောင်းဝင်နေကြအကြောင်းရှိ ဒုတိယအကြောင်းရင်းကလည်းပဲငါအပြစ်တံငါအပြစ်
dan sat phit ni ya de a nei tha ba nga o pye dan pe de tbo la lo le be tin kaung tin sia shi ba phit lo le so lo thakin su ko tu ga 3 chain 3 ga nyin pe ga de tu tiao phit a 3 chain 3 ga nyin pe ga de a phit di lwe twa cha nao pai ma naung da yat pi de nao thakin su ga le chu pyo da ba le pe tru ကျေဇူးရဲ့ဒုက္ခဆွေရလေဝါကားတဲ့ဘုံမှာတေခံရမှာလို့ဒုက္ခတွေကြီးကျယ်ခံရမှာလို့ကားတဲ့ခံရမှာကားတဲ့သူများတွေရဲ့ညီမချင်းကိုခံရမှာလို့သခင်ဆိုတာကြိုးတင်ပြတဲ့နောက်တပြည့်တော်ညီများကိုပြောတယ်အဲ့ဒီနေရာမှာပေးသူတာထပြောတယ်နော်ဒီကုကိုရောပြောတယ်ကိုရောဒုက္ခခံရမယ်ကားတဲ့ခံရမယ်သရွေးထွေးခံရမယ်လူတွေညီမနဲ့ဆက်မယ် နောက်ဆုံးကားတဲ့မှာမတတ်မယ်ဆိုတဲ့ကိုရောခုနပြောတဲ့ကိစ္စတည်းလုံးဝမဖြစ်စေခြင်းဘူးလုံးဝမဖြစ်စေရဘူးအဲ့ဒါလို့ဘာဖြစ်သူကစိုးစိုးပိုင်းอ่ะအဲ့ဒါလို့ပြောမဖြစ်စေခြင်းဘူးဖြစ်လည်းမဖြစ်စေရဘူးသူကာွယ်ပေးမယ်ဆိုတဲ့သဘောပေါ့လေထပါတော့အဲ့လိုပြောလိုက်တဲ့အခါကျတော့သခင်ဆူကသူ့ဘာပြောခဲ့တယ်သခင်ဆူသူ့ကိုပြောခဲ့စကားလည်းရှိတယ်ပါတယ်ဆိုတော့ဆုတ်ခဲ့စတန်
ခင်မှာဝင်ရှုပ်တယ်ပေါ့လေမင်းဒါဘုရားသခင်ကငါကားတိုင်းထားရမယ်လက်ဝါးကန်မှာတည်ခါမယ်သူ့ရဲ့ plan သူ့ရဲ့စီမံကိန်းရဲ့လို့ရှိတယ်မင်းမဖြစ်ပါစေနဲ့ဆိုတာအဲ့ဒါမင်းရဲ့ဆန္ဒပြီးတော့ဒါဆုပ်ရဲ့စာတော်မင်းရဲ့ဆန္ဒဒီဘုရားခင်ရဲ့အလိုတော်နဲ့သဟဇာတမကိုက်ဘူးဆုပ်ရဲ့စာတော်ကိုပြောခံခဲ့ရတယ်အဲ့ဒါလိုပြောတဲ့ပုဂ္ဂိုလ်ကိုရောမဖြစ်စေရဘူးကိုရောဘယ်သူမှဘာမှမထိစေရဘူးဆိုတဲ့သဘောမျိုးနဲ့ပြောခဲ့ပင်ပြောခဲ့ညာတော့လည်းပဲသခင်စုအဖန်ခံရပြီးတဲ့ခါကျော်သူသခင်စုကိုတောင်းမှ၃ချိန်၃ခါညင်းပယ်ခဲ့တဲ့ပုဂ္ဂိုလ်တူဖြစ်ပါနော်မဖြစ်စေရဘူးသခင်စုဒီလိုမဖြစ်စေရဘူးဆိုတဲ့ပြောခဲ့တဲ့ပုဂ္ဂိုလ်နောက်ဟာနောက်ပန်းကြတော့အမျိုးသမီးတွေချင်းချောက်တာတော့မှမင်းကသခင်စုနောက်လိုက်မဟုတ်ဘူးလားလို့ပြောတာမဟုတ်ရပါဘူးသခင်စုနောက်လိုက်မဟုတ်ပါဘူးသခင်စုကလည်းမဆိုင်ပါဘူးဆက်သူချင်းအဲ့ဒါလို့၃ချိန်၃ခါညင်းပယ်ပြီးကြက်မတွန်းပြီးမင်းကတော့၃ချိန်ညင်းပယ်မယ်လို့သခင်စုပြောထားတဲ့အခါကျတော့ကြက်ဖာကြီးတွန်းလာတဲ့အခါကျတော့အော်အဲ့ဒါမှတောင်တကြီးကျယ်ရပြင်တယ်နော်အော်သခင်စုပြောတာကြက်မတွန်းပြီးသူ့ကို၃ခါညင်းပယ်မယ်ဆိုတော့ဟုတ်ပါလားအတုံးကညင်းပယ်မိပါလားဆိုပြီးကြီးကျယ်ဝမ်းတဲ့ငိုကြွေးခဲ့တဲ့နောင်တရခဲ့တဲ့ပုဂ္ဂိုလ်သူဖြစ်ပါခဏတော့အတုံးကသခင်ဆိုတာသူ့မင်းကကိုချစ်သလားဆိုတာပြန်မေးတယ်ဆိုတော့ဒီနေရာမှာဒီလိုပုဂ္ဂိုလ်ကိုသခင်ဆိုကဘာဖြစ်လို့ခေါင်းဆောင်တင်ထားလဲတင်ဒီပေထရုဖြစ်ဤဤကြောက်ပေါ်မှာငါ၏အသင်းတော်ကိုငါတည်ထောင်ပြီးထိုအသင်းတော်ကိုငရဲတကားတို့ဒီမအောင်နိုင်ရမြေကြီးပေါ်မှာသင်ဖြစ်လို့သမျှသည်ကောင်းငင်ပေါ်မှာဖြစ်လို့လည်းရှိနေမြေကြီးပေါ်မှာသင်ချီနှောင်သမျှသည်ကောင်းငင်ပေါ်မှာချီနှောင်လည်းရှိနေနော်ကောင်းငင်နိုင်ငံ၏တကားကောင်းငင်နိုင်ငံ၏တကားတော့ကိုလည်းသင်အားငါပေးဆုပ်ပြီးတဲ့နောက်သခင်စုဟာသူ့ရဲ့ကိုစားသူ့ရဲ့သာသနာအသင်းတော်ကိုဆက်လက်ဦးဆောင်ဖို့အတွက်ခန့်ထားခံရတဲ့ပုဂ္ဂိုလ်သူဖြစ်အဲ့ဒီတော့ကကျေးဇူးကိုညင်းပယ်လို့ခန့်ထားခံရတာလားမဟုတ်ဘူးအဓိကဒီနေရာမှာဘာတွေ့ရမလဲဆိုတော့ကျေးဇူးကိုညင်းပယ်တာလို့ချစ်တာလို့ပိုင်းတော့ပါဟုတ်ပါရမှာပေါ့အဓိကချက်ကဘာလဲဆိုတော့ကနောင်တရတယ်ပြောင်းလဲပြီးနောင်တရလာပြီတော့လူတယောက်ဖြစ်နောင်တရပြီးစိတ်ချရတဲ့လူတယောက်ဖြစ်ဒီအတွက်ကြောင့်ကျွန်တော်တန်ပေထရုဟာကင်ဇူရဲ့ခေါင်းဆောင်တယောက်အနေနဲ့သူ့ရဲ့သာသနာသင်တော်ကိုဥဆောင်ရမယ်ပထမဦးဆုံးသောယဟန်မင်းကြီးတစ်ပါးအနေနဲ့အရွေးခံရခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လူတွေလည်းပဲမှားတတ်ပါတယ်လူဆိုတာမှားတတ်ပါတယ်သို့တော်လည်းပဲမှားပြီးလို့ရှိရင်နောင်တပြန်ပြန်တော့မှားမှန်သိဖို့သိတဲ့အခါကျတော့နောင်တပြန်ယူပြီးစူးစမ်းခြင်းတို့ကဘုရားခင်ဟာလိုလားပါတယ်မမှားရဘူးလို့တော့မဟုတ်ဘူးစင်လုံးကျော်မမှားရအောင်
မမားရဘူးလို့တော့မဟုတ်ဘူးဖတ်တတ်တယ်ပေါ့လောကထဲမှာအခုလာကျွန်တော်ပြောသလိုပဲကျွန်တော်ခန္ဓာပြောသလိုပဲစုံစမ်းခြင်းတွေအရဲအမျိုးမျိုးနှောက်ရှက်ခြင်းတွေအရဲအမျိုးမျိုးနတ်ဆိုးအတမျိုးအသွေးသားတမျိုးရန်သူတွေအတမျိုးစသဖြင့်မျိုးမျိုးသောနှောက်ရှက်စုံစမ်းခြင်းတွေကြောင့်ကျွန်တော်တို့လည်းချော်လဲတတ်တာပေါ့လှဲတတ်တာပေါ့ဖောက်တတ်တာပေါ့ပြုတ်ကျတတ်တာသို့တော့ပြန်ထလာပြီတဲ့နောက်နောင်တနဲ့ပြန်ပြန်တော့ဆက်လျှောက်လို့ရှိရင်အဲ့လိုမျိုးလူမျိုးကိုသခင်ဆုကကြံ့နေတယ်ပြီးကြံ့နေတယ်ပေါ့မာရိယာမာဒလေနာလို့ပေါ့ပြောင်းလဲတဲ့လူတယောက်အပြစ်များကြီးကျယ်ကိုလုတော်လည်းပဲကြီးကျယ်ပြောင်းလဲသွားတာဂုတ်စတင်လို့ကြီးကျယ်ဖားခဲ့တဲ့လူတယောက်သို့တော့ပြောင်းလဲသွားတဲ့လူတယောက်ဒါကိုပဲသခင်ဆုကကျွန်တော်တို့အဲ့လိုဖြစ်စေချင်တာเนาะဒါတစ်ချက်ကိုသူတန်ဒီတန်ပေ true ရဲ့သင်္ကန်းစားတစ်ချက်နောက်တစ်ချက်ကကျွန်တော်ဘာပြောချင်တယ်လဲဆိုတော့ခေါင်းဆောင်ခေါင်းဆောင်နဲ့ခေါင်းဆောင်မှုပညာအဲခေါင်းဆောင်မှုပေါ့ခေါင်းဆောင်နဲ့ခေါင်းဆောင်မှုကရှင်တွဲလျက်ရှိတယ်ဒီခေါင်းဆောင်ဒီဘယ်လိုလဲခေါင်းဆောင်မှုနဲ့ခေါင်းဆောင်မှုပြုတ်တယ်လဲအဲအနည်းဆုံးကျွန်တော်တို့အများကြီးသောခေါင်းဆောင်နဲ့ခေါင်းဆောင်မှုတွေရှိတယ်ဆိုတော့အနည်းဆုံးခုနှစ်ခုလောက်ကျွန်တော်တို့နည်းနည်းဘုဟုဒအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ခေါင်းဆောင်ခုနှစ်မျိုးနဲ့ခေါင်းဆောင်မှုခုနှစ်မျိုးတချို့သောခေါင်းဆောင်တွေကဘယ်လိုမျိုးခေါင်းဆောင်မှုကိုကျင့်သုံးတယ်လဲဆိုတော့အာဏာရှင်ခေါင်းဆောင်မှုကိုသုံးတယ် dictatorship ပေါ့ခေါင်းဆောင်အဲ့ဒါကတော့လုံးဝမကောင်းတဲ့ခေါင်းဆောင်မှုဖြစ်နော်အားလုံးသိပါလေနောက်ခေါင်းဆောင်မှုတစ်ခုကတော့Godfather ဆိုတဲ့ခေါင်းဆောင်မှု Godfather ဆိုတဲ့ခေါင်းဆောင်မှုကဘာလဲဆိုတော့သူမရှိလို့ရှိရင်ကျန်တဲ့ငယ်သားတွေဘာမှမလုပ်တတ်တော့အားလုံးသောပြီးခိုခြင်းကိုရယူထားတဲ့ပုဂ္ဂိုလ်တယောက်အားလုံးလူတွေကသူ့ကိုပြီးခိုနေရတယ်ခမင်းစားလည်းပဲဟိုဟာမေးကြည့်ရတယ်ရေတောက်လည်းပဲသူ့ကိုမေးနေရတယ်အိမ်ဆောက်လည်းသူ့ကိုမေးနေရတယ်သတ်ပြန်ဆက်ဆက်ရရသူ့ကိုကြီးပဲမေးပြီးလုပ်နေရမိခိုလွန်အားကြီးတဲ့တပည့်သားမျိုးတွေကိုမိခိုလွန်အားကြီးအောင်လုပ်တဲ့ခေါင်းဆောင်မှုဒါ Godfather ခေါင်းဆောင်မှုနောက်တစ်ခုက Lizard Leadership Lizard Leadership ဆိုတာကတော့လှုပ်ထားတာပေါ့ပေါ့ငယ်သားတွေအားလုံးမင်းတို့ကြိုက်တာလှုပ်ပါမင်းတို့လည်းလူပဲဆိုတော့မင်းတို့လှုပ်တာမှန်ပါပါကြိုက်တယ်လို့လို့ထင်တယ်လို့လို့ငါ့ကိုလာခဲ့တောင်းစရာမလိုဘူးမင်းတို့အဲ့ဒါရှုပ်ထွေးမှုကိုဖြစ်စေတဲ့ဒီလိုမျိုးခေါင်းဆောင်မှုတွေဟာလည်းပဲเนาะနောက်တစ်ခုသောခေါင်းဆောင်မှုဟာ administrator စီမံခန့်ခွဲသောခေါင်းဆောင်မှုဖန်တယ်ကောင်းတယ်ကောင်းတယ်ဆိုရင်တော့ခေါင်းစားကြီးတော့မဟုတ်ဘူးစီမံတတ်တယ်ခန့်ခွဲတတ်တယ် plan တွေ plan တွေဆွဲတတ်တယ် future plan တို့ဘာ plan တို့ဆွဲတတ်တယ်သို့တော့အဲ့ဒီအကြောကျန်တဲ့လူတွေအားလုံးကိုဦးဆောင်ရမယ့်အပိုင်းဒီမှာကျန်ရင်ခက်တတ်တယ်အဲ့ administrator တစ်ခုပဲလုပ်တယ်။နောက်တော့ခေါင်းဆောင်မှုတစ်ခုကနံပါတ်5 charismatic ခေါင်းဆောင်တက်ကြွတယ်။ဟောတာပြောတာတွေဘာလို့လုပ်တာကိန်းတာအင်မတန်တက်ကြွတယ်။သို့တော်သူ့မှာအားနည်းချက်တစ်ခုကပါလဲဆိုလူတွေအားလုံးကိုစီယုံပြန်တော့နော်စိန်လန်းတော့မျက်ခင်းပြင်တော့နော်ခေါ်ဆောင်ဥဆောင်ပါဘူး။ဒါသူကပြောတတ်တယ်ဆိုတတ်တယ်လှုပ်ရှားတတ်တယ်တစ်ခုပဲကာဒီတွေ့ကြောင်အကောင်းဆုံးသောခေါင်းဆောင်မှုသည်ဘာလဲလို့ပြောလာတဲ့အခါကျတော့အကောင်းဆုံးသောခေါင်းဆောင်မှုသည် seven leader လို့ခေါ်တယ်အစီကံခေါင်းဆောင်အစီကံကဲ့သို့သောခေါင်းဆောင်မှုသည်အကောင်းဆုံးသောခေါင်းဆောင်မှုဖြစ်တယ်ပို၍ကောင်းစေချင်တာကလို့ရှိရင်တော့ seven leader အစီကံခေါင်းဆောင်သည် charismatic ခေါင်းဆောင်ပုဂ္ဂိုလ်ပါကြွမ်းကြမ်းကျင်ကျင်ပိုင်ဆိုင်ထားရင်တော့ဒါဟာအကောင်းဆုံးသောခေါင်းဆောင်မှုပဲဖြစ်ပါလေအဲ့တော့ကျွန်တော်တို့အားလုံးကောင်းသောဥဆောင်မှုများလူတိုင်းကတော့ကောင်းဆောင်ကြီးပဲဖြစ်နေကြရမှာပဲတနည်းတစ်ပုံအားဖြင့်အားလုံးတော့ကျွန်တော်ပြည်သားစုကိုကောင်းဆောင်တာပဲဖြစ်စေတကယ်ချင်းကိုကိုကြီးကိုမောင်မဆက်သည်ဖြင့်အားလုံးသောကောင်းဆောင်မှုကိုမှန်ကန်ကောင်းမှုထက်မြတ်အောင်မြင်နိုင်သောကောင်းဆောင်မှုပြုနိုင်ဖို့အတွက်ကြိုးစားပါနောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်တို့အရောက်တန်းစီရောက်တန်းစီဟာဘုရားသခင်ကျွန်တော်တို့ကိုတောင်းတဲ့နေရာပေးထားပါနေရာဆိုတာဒီလောကကဘာကြီးချမ်းတာဝန်ဆိုတာမိမိလက်ရှိရရှိထားတဲ့အလုပ်တွေမိမိရဲ့တာဝန်ဖြစ်တယ်နော်
မိမိရဲ့ခေါ်တော်မူခြင်းဖြစ်တယ်ရှင်းရှင်းလေးပြောရမယ်ဆိုလို့ရှိရင်တော့နိုင်ရှင်ရမယ်ဆိုလို့ရှိရင်ပန်းချံကြီးတစ်ချံလို့ပေါ့အဲပန်းချံကြီးတမှာတချို့ကလည်းပဲအဝါရောင်အနီရောင်ဖြူရောင်ဆင်းရောင်ခရမ်းရောင်စသဖြင့်ရောင်စုံရှင်းမှာပန်းချံလှပါပန်းတခင်လို့အဖြူရောင်ကြီးပဲပန်းတခင်လို့အနီကြီးပဲပန်းတခင်လို့ခရမ်းရောင်ကြီးပဲဆိုတော့ပဲပန်းချံလို့တော့မခေါ်ဘူးပန်းချံမခေါ်ဘူးဒါကတော့စီဝါရေးအတွက်ဒီအဆိုင်တဲ့သဘောမျိုးတော့ဖြစ်ရင်ဖြစ်မှာ။ပန်းချံရဲ့ပပမှုတစ်ခုသည်ရောင်စုံပန်းများပွင့်လန်းရာနေရာပန်းချံလို့ခေါ်။ဒီအတွက်ကြောင့်ကျွန်တော်တို့ဒီအဲ့ဒီပန်းချံထဲမှာတပွင့်သောပန်းနေရာမှာယူထားတယ်။ကျွန်တော်ရဲ့ရရှိထားသောအနည်းရောင်ဆိုပါတော့ကျွန်တော်ကအနည်းရောင်ကိုပွင့်ရမယ်လူတယောက်ဆိုကျွန်တော်မှအဖြူရောင်သွားဖြစ်ခြင်းလို့မရဘူးအစိမ်းရောင်သွားဖြစ်ခြင်းလို့မရဘူးကျွန်တော်မှာအနည်းရောင်ဆိုတဲ့ဖျားပေးထားတဲ့မင်းဟာဒီပန်းညာထဲမှာအနည်းရောင်နေရာမှာသေယူဆောင်ရမယ်ဆိုတော့အဲ့ဒီအနည်းရောင်သေယူဆောင်မယ့်နေရာမှာနေရဲထုပယ်ပြသည်လှလပပလေးနေသွားဘူးအဖြူရောင်သေယူဆောင်ရမယ်သူပြောတယ်ဖြူဆုနေအောင်ပန်းညာရဲ့အလှကိုပို့ကျူးနိုင်ဖို့အတွက်ခရမ်းရောင်လည်းဒီတိုင်းပဲအစိမ်းရောင်လည်းဒီတိုင်းပဲစသဖြင့်အဲ့လိုအယောင်ဆုံးပေါင်းဆုံးမိမိရဲ့ပန်းချာရလှပမှုကိုနော်တောင်ကံတောင်တိတောင်ခံတဲ့တယောက်ဖြစ်နေတဲ့လှပဆုံးမိမိရဲ့ခေါ်တော်မူခြင်းကိုခေါ်ဆောင်သွားနိုင်ဖို့တဟာအရေးကြီးပါတယ်။ဒါကြောင့်ကျွန်တော်တို့အားလုံးမိမိတို့ရဲ့ခေါ်တော်မူခြင်းကိုသခင်ဖျားကိုချစ်လို့ပန်းချာကြီးကိုလှအောင်လုပ်တဲ့လူတယောက်ဖြစ်ပါစေ။မင်းကားကိုချစ်လို့ရှိရင်သူများတွေထက်ဟုတ်ကိုချစ်သလားဒီလိုကြောင့်သူများတွေတက်ပို့လှအောင်ငါပန်းချံကြီးကိုလှပစီပါဆိုတာသခင်ခရစ်တော်ရဲ့ဆန္ဒဖြစ်ပါဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာလောကကြီးကိုအလှဆင်သောသူတယောက်ဖြစ်နိုင်ကြပါစေလို့နော်ဆုတောင်းဆန္ဒပြု